ဒီ session နှစ်ကျော်20လောက်ကတည်းကကိုဒီမှာ20နဲ့အိမ်ထောင်ကြတယ်လေအဲ့တော့20လောက်ကတည်းကနေကျွန်တော်ကဒီမဲ့ပုံတွေရဖို့ကျွန်မအချိန်ချင်းစူးစားတယ်ယုံတွားတယ်အဲတင်တယ်စာရွက်စာတိုင်းတွေတင်တယ်တို့တော့တို့ကပတ်စံအရန်တောင်းတယ်ပေါ့နော်ကျွန်တော်တို့အိန္ဒိယတွေးပါတဲ့အတွက်ကြောင့်မလို့ပတ်စံတော့အများကြီးအဲ9သိန်း3သိန်းအဲ့လိုမျိုးတွေတောင်းတယ်ကျွန်တော်တို့ကလည်းအခြေခံလူတန်းစားအရက်ဖြစ်တဲ့အတွက်ကြောင့်အဲ့လောက်မပေးနိုင်ဘူးပေါ့အဲ့ချိန်မှာတို့ကိုယ်နိုင်ကပြောလာတယ်ပေါ့နော်ဟိုခရီးတစ်ခုကိုတွားလို့အမြန်ရောက်ချင်းဘယ်လိုတွားမလဲပေါ့အဲ့ဆိုကျွန်မလည်းပြောတယ်အမြန်ရောက်ချင်းလေရင်နဲ့တွားရင်တော့ချက်ချင်းခီးပေါက်တယ်ပေါ့နော်အဲပုံမှန်ရောက်ချင်းတော့ပုံမှန်ကားရထားနဲ့တွားရင်ရတယ်ပေါ့အေးအဲ့လိုမျိုးပဲတို့စီမှာလည်းအဲ့လိုမျိုးပဲအမြန်လိုချင်းအမြန်နှုံးဆိုတာရှိတယ်အဲပုံမှန်ပဲဒီလိုပဲဆိုလို့ရှင်လည်းဒီတိုင်းပဲဟိုသွားလို့ရတယ်ပေါ့တင်ထားနင်တင်ထားလိုက်အချိန်တန်ကြလာမယ်အဲ့ချိန်ဒီနင်စောင့်ပေါ့နော်တို့ကတော့အဲ့လိုမျိုးပြောတယ်ကျွန်မအခုလက်ရှိမပုံတွေရခဲ့ရတာမှ2000နဲ့17မှာမှကျွန်မရတယ်ပေါ့နော်2017အခုလက်ရှိကျွန်မအတက်က30နဲ့8ရှိပြီပေါ့ဒါဆိုမပုံလေးရတာဘယ်တော့မှတော့တိတ်တော့မကြသေးဘူးပေါ့ပြီးသွားတဲ့နေရာမှာဖြစ်ဖြစ်စစ်စေးရိတ်တွေမှာဆိုလည်းအများကြီးပဲကျမအနေနဲ့မှတ်ပုံတွေမရှိတဲ့အတွက်ကြောင့်ကျမထောက်ခံစာနဲ့ပဲသွားရတယ်ပေါ့နော်ထောက်ခံစာနဲ့သွားတဲ့အချိန်မှာတစ်ချိန်တစ်ချိန်တော့အဆင်ပြေကောင်းပြင်နိုင်မယ်ပေါ့နော်တို့တော့ကျမတို့ကဒီလို CSO အဖွဲ့အစည်းမှာကျမတို့အလုပ်လုပ်နေတဲ့အချိန်မှာဟိုလူအများနဲ့10ရောက်15ရောက်လောက်နဲ့တွားပြီးတော့ဟိုတဲခိုတဲ့နေရာမှာဆိုရင်တော့အများနဲ့ဖြစ်နေတဲ့အတွက်ကြောင့်တော့အဆင်ပြေတယ်ပေါ့နော်ဒါတို့တော့ကျမတောက်ထဲသွားမယ်ဆိုရင်တော့ဒါအဆင်ပြေမှာမဟုတ်တစ်ချိန်တစ်ချိန်ဆိုလို့ရှိရင်ဒီထောက်ခံစာနဲ့ပဲဆိုရင်တော့ဟိုအဆင်ပြေနိုင်မှာတော့မဟုတ်ဘူးပေါ့နော်မှတ်ပုံတွေမရှိတဲ့အတွက်ကြောင့်ကျမတူလေးတွေ19အဲတယောက်20တယောက်ရှိတယ်ပေါ့နော်ဆရာအဲ့ဒီတို့အခုချင်းတည်းလဲဒီမက်ပုံတွေမရသေးဘူးအဲ20တန်းတုန်းကဆိုလို့ရှိရင်လဲကျမတို့ဒီမက်ပုံတွေနေလုတ်ပေးမယ်ဆိုပြီးတော့အော်ចောင်းတက်တဲ့ချိန်ဆိုလို့ရှိရင်10တန်းဆောင်ဝယ်ဖြစ်ရင်တို့မက်ပုံတွေဟိုကောက်တယ်ပေါ့နော်အဲ့ချိန်မှာဆိုရင်ကျမတူလေးတွေ2ယောက်လုံးမရဘူးဘာဖြစ်တယောက်ကကျတော့ကချင်အဖေကအိန္ဒိယတွေးပါတယ်တယောက်ကကရင်အိန္ဒိယတွေးပါတဲ့အတွက်ကြောင့်မလို့ဟိုဒီကတော့အိန္ဒိယတွေးပါလို့နင်တို့မလုပ်ပေးဘူးကျန်တဲ့အကြောင်းသားတွေအကုန်လုံးအကြောင်းသူတွေရတယ်တို့တော့ကျွန်မတို့2ယောက်ကမရဘူးပေါ့ဒါကတော့လက်ရှိတွေ့နေရတဲ့ဟာပေါ့နော်ကျွန်မသမီးဆိုရင်လည်းအခုတကယ်တမ်းတက်မယ်ဆိုရင်10တန်းပေါ့အကြောင်းကတော့ပိတ်နေလို့ဒါလေတကယ်လို့သူကတောင်းခံမယ်ဆိုလို့ရှိရင်လည်းသူလည်းအိန္ဒိယတွေးပါတဲ့အတွက်ကြောင့်ရမှာမဟုတ်ဘူးပေါ့အခုချိန်ထိကျွန်မသမီးဟာဆိုလို့ရှိရင်မွေးစင်းထဲမှာလည်းကျွန်မတို့ထည့်နေတယ်ပေါ့နော်ထည့်လို့မရသေးဘူးကျွန်မအဲ့လိုသူတို့တောင်းတဲ့စာရွက်စာတမ်းအပြည့်အစုံကိုကျွန်မ၄ခါ၅ခါရှိပြီးရုံးတော့တင်တွင်းနေတယ်ပေါ့နော်အဲ့လဘကရုံးကိုကျွန်မပို့နေတယ်တွားလိုက်တိုင်းမှာလဲသူတို့ကလည်းသူတို့အားတဲ့အချိန်ကိုသူတို့ချိန်တယ်ကျွန်မတို့ကလည်းအလုပ်တစ်ဖက်နဲ့ကျွန်မတို့အားတဲ့အချိန်ကိုကျွန်မတို့တွားတယ်ပေါ့နော်အဲသူတို့ချိန်နိုင်လို့ကျွန်မတို့တွားတယ်တို့တော့သူတို့ရုံးမှာအများအားရှိမနေဘူးသူတို့ကွင်းစင်းနေတယ်ခရီးသွားနေတယ်ဒီလိုတွေနဲ့ပဲပြောတယ်ပေါ့အခုချိန်ထိကျွန်မလည်းမရသေးဘူးအခုချိန်ထိကျွန်မလက်ထက်မှာအပြည့်အစုံရှိတယ်အဲစမ်းကြိမ်လွားတွေရောထောက်ခံစာအကုန်လုံးသူတို့တောင်းခံတဲ့အကြောင်းထောက်ခံစာအပြည့်အစုံရှိနေတယ်တို့တော့ဒီကိုဗစ်ကြောင့်မလို့ဖုံးပြန်ဆက်မယ်ဆိုပြီးအခုချိန်ထိကျွန်မမဆက်လာဘူးเนาะဒါ6ကြိမ်မြောက်တွားပြီးတော့ဆင်းရင်တွင်းချင်းပေါ့အာရဲ့အဖိုးအဖွားလက်ထက်ကလေးကိုကလည်းဒီမက်ပုံတွေကိုနိုင်မဲကင်တယ်ကျမအဖေမေကလည်းမက်ပုံတွေနိုင်မဲကင်တယ်ဆိုတော့အမေရဲ့အဖေမေတွေဆိုကလေးကအဲဒီမြန်မာနိုင်ငံမှာမွေးဖွားတဲ့လူတွေပဲအဲအခုချိန်ထိဆိုရင်ကျမတို့ဒီတားသမီးဆိုဒီမြင်းမြစ်တွေဖြစ်နေပြီပေါ့နော်ဒါလည်းကျမတို့ရဲ့ဒီအိမ်ထောင်စုတွေထဲမှာအိန္ဒိယပါနေရတဲ့အတွက်ကြောင့်အခုချိန်ထိကအိန္ဒိယလက်ရှိကမပြတ်သွားဘူးဖြစ်နေတာပေါ့နော်တရုတ်တွေဆိုလို့ရှိရင်တစ်ဖက်အတွင်းနဲ့လည်းသူတို့ပြီးတယ်သူတို့တောင်းတဲ့ငွေပမာဏသူတို့တိုင်ကြိုက်တဲ့အတိုင်းတားရလို့ရှိရင်ပေါ့နော်အဲ့လိုသူတို့လုတ်ပေးတယ်ဒီလိုပဲကွင်းစင်းပြီးလုတ်နေတယ်လို့ပြောပေါ်ညာလဲဆရာမခုနပြောခဲ့တယ်လို့အဲရက်ကွက်မှာကွင်းစင်းပြီးတော့ဘယ်နှစ်တွေကိုလုတ်ပေးနေပါလဲပြောတော်ညာလဲအိန္ဒိယပါတဲ့အတွက်ကြောင့်ဒါနောက်ဆုံးကစာရွက်ကနောက်ရောက်သွားပြီအဲကျမတို့ဦးစားပေးမခံရဘူးဟိုဦးစားပေးပါလို့မပြောဘူးစာရွက်အရတနေ့3လေးအမက်စင်အရတွားမယ်ဆိုလို့ရှိရင်ကျမတို့တွေလည်းဒန်းတို့အခွင့်ရရမှာအခုကအိန္ဒိယပါတဲ့အတွက်ကြောင့်စာရွက်ကနောက်ဆုံးသွားပြီဆိုရင်ကိုရီးယားသူတို့တက်မှတ်ထားတဲ့ဒီတရက်ဆိုတဲ့တရက်အတိုင်းတာမှာပဲလှုပ်ပေးရအတွက်ကျမတို့တွေကနောက်မှာပဲကြံခဲ့တယ်မရရှိဘူးပေါ့နော်အဲ့လိုမျိုးဆိုသူတို့ပြောတဲ့ဒီဒန်းတို့ညီမြခွင့်ဟိုရက်ကွက်ထဲမှာကွင်းစင်းလှုပ်ပေးနေတယ်ဆိုရင်လည်းကျမတို့ကွင်းစင်းပြီးလှုပ်ပေးတဲ့အချိန်မှာအိန္ဒိယဖြစ်ဖြစ်အစ္စလမ်ဖြစ်ဖြစ်ဘာကြီးပဲဖြစ်နေပါစေကရင်ဖြစ်ဖြစ်ဗမာဖြစ်ကျမတို့အကုန်လုံးဒန်းတို့ရစေချင်တယ်ပေါ့ဆိုတော့သူတို့လိုအပ်ချက်တွေရှိတော့ကကျမတို့ကမပုံနေမရှိလဲ session နဲ့ဆိုမဲပေးလို့တော့ရခဲ့တယ်ပေါ့သူတို့ရဲ့လိုအပ်ချက်ကိုကျမတို့ကဖြည့်ဆည်းပေးခဲ့တယ်အဲကျမတို့လိုအပ်ချက်တွေလည်းသူတို့ပြန်ဖြည့်ဆည်းပေးစေချင်တာပေါ့နော် session နဲ့ပြည့်တဲ့လူတိုင်းကိုမပုံနေရစေချင်တယ်တိုင်းရင်းသားလူမျိုးဘာသာမခွဲခြားပဲနဲ့ပေါ့ဘာဖြစ်လို့ session နဲ့မပြည့်ပဲနဲ့ကျမတို့သူတို့မပုံနေမဲမှာပေးခွင့်ရှိခဲ့တယ်လို့ပေါ့နော်ကျမတို့ဒီလာမဲ့မျိုးဆက်တစ်လေးတွေလည်း session နဲ့ပြည့်ပြီဆိုရင်လူတိုင်းကမပုံနေလေးတွေကင်ဆောင်ခွင့်ရှိမယ်လို့တော့ရှိမယ်ဆိုရင်တော့အကောင်းဆုံးပေါ့ဒါကတော့မျှော်လင့်ချက်ပေါ့
ဘာလို့မဆိုတိုင်းရင်းသားလူမျိုးမခွဲခြားပဲနဲ့မွေးတိုးလောက်တာတော့လကဒီအမပုံတွေလောက်တာတော့လကအလွယ်တကူအစဉ်ပြေချုံးဝေ့ပြီးတော့ရုံးကလည်းဘယ်လိုပြောမလဲနွေ့နွေ့ထွေ့ထွေ့ဆက်ဆန့်စေချင်တယ်ပတ်စံမတောင်းရဘူးလို့တာပြောတာပတ်စံမတောင်းမပေးနေတဲ့တွေကတော့ကျမတို့လွယ်လွယ်ကူကူနဲ့မြင်မြဆက်ဆန့်ရနိုင်မှာမဟုတ်ဘူးမျက်မြင်ကိုတွေ့တယ်လေသူတို့ရုံးအလုံးလောက်တာကည12နာရီတနားချီလေသူတို့လောက်လောက်တယ်နေ့လည်းနေ့ခင်မှာကျမတို့တွေ့ကြည့်လို့ရှိရင်သူတို့အလောက်တော့လောက်ပြနေတာပဲဒါပေမဲ့သိပြီးတော့အဆင်မပြေနေဘူး။ဘာဖြစ်လို့ဒီတရုတ်တွေပတ်စံအများကြီးပေးပြီးမှလောက်တဲ့အချိန်မှာည12နာရီတနားမှာသူတို့လာယူခိုင်းတာလေကျွန်တော်မျက်မြင်ကိုတွေ့နေရှိတယ်။သိနေရတယ်ကြားနေရတယ်။မပုံနေရပြီည12နာရီမှလာယူတာ17နာရီမှဒါရုံးချိန်မဟုတ်တဲ့အတွက်ဒါဘာလို့နေရလဲပေါ့နော်ကျွန်တော်တို့နိုင်ငံသားအနေနဲ့သူတို့ကိုမေးချင်တယ်ပေါ့။အဲတကယ်လက်ရှိအလုပ်လုပ်တယ်ဆိုလို့ရှိရင်သူတို့ရုံးချိန်တွင်မှအလုပ်လုပ်စေချင်တယ်။အဲတမတ်ကြတဲ့အလုပ်အစိုးရဝန်ထမ်းတွေဖြစ်စေချင်တယ်။